မမီဆွေရဲ့မမီခလာရဲ့မမီမူဖြစ်ရဲ့ကိုစပွန်ဆာလုပ်ပေးတဲ့ Mr. Watana Kalaka ဆုရှင်ရဲ့ဇနီးမအမာကိုအထူးပဲကျေးဇူးတင်ပါရှင်။နောက်ပြီးတော့ဒီပွဲလေးကိုပြည့်ပြအောင်အစီအစဉ်ပေးတဲ့တန်တာအီကိုလည်းကျေးဇူးများတင်ပါရှင်။
မှာဆုံးသေးခွင့်စနဆွေချင်းလေးကိုလာဆုံးပါဆက်ပါရှင်တွင်တွေစင်စားတော့ဒီစီကိုချစ်ကြတယ်ကြည့်ချင်းဆိုချင်းကိုအဆုံးသတ်ပေးပါရှင်။